ပါမျက်မှာဖေးဆော့ပင်နဲ့ရူကျွတ်ချန်နယ်တို့ကနေပြီးတော့ပြန်လဲကြိုဆိုပါရစေ။ညမောက်ခေပေါ်လုံးသမားတွေထဲမှာစကေးပိုင်အပိုင်နိုင်ဆုံးနဲ့နေစနစ်ပိုင်အကျွဲဝဆောင်ကစားသမားတွေထဲမှာနေမှာကလည်းတူပါဝင်ဖြစ်ပါရစေ။နေမနေနဲ့မက်ဆီ၊ဆီယိုနယ်ဒိုလိုခေလွန်ပေါ်လုံးကပါကိုလွမ်းမိုးလာနိုင်မယ်။ကစားသမားဖြစ်ပေါ်လုံးပရိသတ်တွေကရွှေမြင်ခဲ့ကြတာပါ။ဒါပေမဲ့လစ်တလော့အခ
ံတွေ့ခဲ့ရပြီးတေလူမျိုးပါဖြစ်ခဲ့ရပါတယ်ဒီဖြစ်ပျက်တွေဖြစ်ပျက်တဲ့အချိန်မှာနေမရဲ့အသက်ရွယ်ဟာလာပိုင်းသာရှိခဲ့သေးတာဖြစ်ပါတယ်။မိုးတဲတဲ့နေ့တစ်နေ့မှာနေမရဲ့ဖခင်ဖြစ်သူစီနီယာနေမကတာမော်လန်တစ်ခုမှကားမောင်းလာခဲ့ပါတယ်။တနေ့အရောက်မှာတော့အချိန်လွန်လာတဲ့ကားစီးဟာနေမတို့အစီလာတဲ့ကားကိုအချိန်ပြင်းစွာဝန်တိုက်ခဲ့မိပါတယ်။တိုက်မိခဲ့တဲ့အချိန်ကြောင့်နေမတို့ရဲ့ကားဟာလွင့်ဆင်သွားခဲ့ရပြီးကျောက်ကမ်းမနာတီကိုရောက်ရှိသွားခဲ့ရပါတယ်။အဆိုပါထိခိုက်မှုကြောင့်နေမရဲ့ဖခင်ဖြစ်သူဟာကြီးကြီးမားမားတရားရရှိသွားခဲ့ပြီးစေယုံမှာကာလအတန်ကြာကုသမှုခံယူခဲ့ရပါတယ်။ဒါပေမဲ့ကံကောင်းသွားတဲ့နေမကတော့တေကံမရောက်အသက်မပြတ်ခဲ့ပါဘူး။ဒီဖြစ်ပျက်တွေကိုနေမရဲ့ဖခင်ဖြစ်သူစီနီယာနေမကအဲ့ဒီနေ့ကကျွန်တော်ကတငယ်ချင်းအင်္ဂါနေပြန်လာခဲ့တာပါ။တာမော်လန်တခုမှမောင်းလာခဲ့ပြီးမိုးရီကလည်းရွာနေခဲ့ပါတယ်။ဒီအချိန်မှာအချိန်လွန်လာတဲ့ကားတစ်စီးကကျွန်တော်တို့ကားကိုပြင်းပြင်းထန်ထန်တိုက်မိခဲ့ပါတယ်။ကားတိုင်းမှုဖြစ်ဖြစ်ချင်းမဲ့ကျွန်တော်သားဖြစ်သူနေမအတွက်အစိတ်ပူသွားခဲ့ပြီးငါသားပဲမလဲလို့သတိဝင်လာချင်းချင်းချက်ချင်းမေးခဲ့ပါတယ်။ကံကောင်းတာကနေမကထိုင်ကုန်အောက်မှာညက်ပြီးတော့တကူလုံးသွေးတွေပေးချန်နေပေမဲ့ကြီးကြီးမားမားကျိုးပဲ့သွားတာမျိုးမရှိခဲ့တာပါ။ကျွန်တော်ကတော့ပေါင်ရိုးနေရလွဲသွားပြီးဘယ်ဘက်ခြေတော့ကလည်းကျိုးသွားခဲ့ပါတယ်။ကျွန်တော်မိန်းမကတော့ဘာမှသိမဖြစ်ပါဘူး။ကယ်ဆယ်တဲ့သူတွေရောက်လာတော့ကျွန်တော်မိန်းမကကားရဲ့အနောက်မှန်ကနေထွက်ခဲ့ရပါတယ်။တမီသားစလုံးအသက်အန္တရာယ်နဲ့ကြုံတွေ့ရမလို့ပါပဲဗျာ။ကံကောင်းမေလို့တာပေါ့ဒါဟာဖရာသခင်ကိုကျွန်တော်အမြဲတမ်းယုံကြည်လို့ဖရာကကျွန်တော်တို့မိသားစုကိုကယ်လိုက်တာပါဆိုပြီးဖြစ်စဉ်ကိုအခုလိုပဲပြောပြခဲ့ပါတယ်နေမအနေနဲ့အသက်ငယ်ငယ်လေးမှာပဲပြင်းထန်တဲ့ကားအက်ဆစ်ဒန့်တစ်ခုကြုံတွေ့ခဲ့ရပေမဲ့လို့လည်းကံကောင်းထောက်မစွာပဲအသက်ရှင်နိုင်ခဲ့တယ်လို့ပြောရမှာပါအကယ်၍ကားအက်ဆစ်ဒန့်ကြောင့်မပြောကောင်းမဆိုကောင်းနေမတယောက်အသက်ဆုံးရှုံးသွားခဲ့မယ်ဆိုရင်တော့ဒီနေ့ပြည်သက်ချင်းမြင်တွေ့နေရတဲ့နေမဆိုတာရှိလာနိုင်မှာမဟုတ်တော့ပါဘူးအသက်အန္တရာယ်ကနေလွမြောက်လာပြီးတဲ့နောက်မှာတော့ကမ္ဘာဘောလုံးသမိုင်းမှာနေမှာဆိုပြီးအတိမတ်ပြုခံရမယ့်ဘောလုံးသမိုင်းတူရဲ့ဘွားကစတင်ခဲ့ပါတယ်။နေမှာကအသက်17နှစ်အရွယ်မှာပဲဘရာဇီးကလပ်ဆန်တိုစ်အသင်းကိုရောက်ရှိလာခဲ့ပြီး professional ကစားသမားဘွားကိုဆန်တိုစ်အသင်းမှာပဲစတင်နိုင်ခဲ့ပါတယ်။ဆန်တိုစ်အသင်းမှာခြေစွမ်းကောင်းနေပြသနေရကြောင့်နေမှာရဲ့ကုန်သတင်းဟာဥရောပရဲ့ဝန်ထင်ရောက်ရှိလာခဲ့ပြီး2013ခုနှစ်မှာတော့နာမည်ကြီးဘာစီလိုနာအသင်းကနေနေမှာကိုခေါ်ယူစာချုပ်ချုပ်ဆိုခဲ့ပါတယ်။ဘာစီလိုနာအသင်းကိုရောက်ရှိလာတဲ့အချိန်မှာတော့နေမာဟာထိတ်တန့်ကစားသမားဆင်းနဲ့ကိုထွင်းချက်မရှိထဲသွင်းခံခဲ့ရပါတယ်။နေမာအနေနဲ့လည်းဘာစီလိုနာအသင်းနဲ့တူအမြင့်မားဆုံးအောင်မြင်မှုတွေကိုရရှိခဲ့ပါတယ်။2019ခုနှစ်မှာတော့နေမာဟာစွန်းစားခံအသစ်တွေအတွက်ပြင်သစ်ကလပ် PSG အသင်းကိုထွက်ခွာခဲ့ပါတယ်။အခုချိန်မှာဆိုရင်နေမာကဘရာဇီးလယ်ရွေးစဉ်အသင်းအတွက်လည်းအားကိုးရာမျှော်လင့်ချက်တစ်ခုဖြစ်ရှိနေပြီဖြစ်ပါတယ်။ဒါကြောင့်နေမာရဲ့ဘဝဟာထိတ်ဆုံးကိုရောက်ရှိနေပြီလို့ဆိုလို့ရနိုင်ပါတယ်။ဒါပေမဲ့နေမာအနေနဲ့အခုလိုမျိုးထိတ်ဆုံးကိုမရောက်ခင်မှာတော့အသက်အန္တရာယ်နဲ့အလွန်ကိုနှီးစက်တဲ့အခြေအနေနဲ့ကြုံတွေ့ခဲ့ရတာကြောင့်နေမာရဲ့ဘဝဟာတေလို့နေမာကနေထိတ်ဆုံးရောက်ခဲ့တယ်လို့ဆိုရတော့မှာပဲဖြစ်ပါတယ်။